ຫນွေဦးရဲ့လေပြင်းနဲ့အတူပထောင်းနံလေးတွေတင်းပြန့်လာတဲ့အခါမှာကျမတို့စီကိုတင်းချမ်းဆိုတဲ့အမှတ်တရတွေကတစ်ဖန်ပြန်လည်ရောက်ရှိလို့လာခဲ့ပါပြီဒီရွာကလေးရဲ့လမ်းမတွေပေါ်မှာရေဆူဆူတနခါနဲ့တင်းတင်းနဲ့ဖြတ်တန်းခဲ့ရတဲ့အေးချမ်းလှပတဲ့နေ့ရက်တွေကိုခဏလောက်အတူတူပြန်ကြည့်လိုက်ရအောင်လားရှင်တင်းချံဆိုတာရေပတ်ကစားရုံတင်မဟုတ်ဘဲနဲ့ချစ်ခင်ရသူတွေနဲ့အတူရှိခွင့်ရတဲ့ဒီလိုနှွေးထွေးတဲ့အခိုက်အတန့်လေးပါပဲဒီနေ့ရဲ့တကြံညာချမ်းဟာကျမတို့ရဲ့နှလုံးသားထဲမှာအမှတ်တရပကြီးကားတစ်ချက်ဖြစ်အမြဲတမ်းရှင်သန်နေမှာပါအားလုံးပဲအေးချမ်းသာရတဲ့နှစ်သက်လေးဖြစ်ပါစေရှင်